ရောက်ပါပြီကျွန်တော်ထဲထဲမှာထိုင်ပါတယ်ပေါ့เนาะအပြင်မှာတော့ရှိတယ်တူတာကတော့သူတို့ရဲ့ကားပါကင်ကားပါကင်နည်းနည်းချေချေဝင်းရှိတော့ကားရတာဆင်ပြီးတယ်ပေါ့เนาะဒါကတော့အပြင်ကစားတဲ့နေရာပေါ့เนาะနေလည်းနည်းနည်းပူတယ်လူတွေလည်းများတယ်အတွက်ကြောင့်မလို့ထဲထဲမှာအဲကွန်ခန်းနဲ့ပဲယူချလိုက်တယ်ပေါ့เนาะ ແລະຍາດອະລົງທີ່ຈາໄດ້ແມ່ໄຊເດດໄດ້ບໍນໍມາລາຊັນກໍໂຈຊັນຈໍໂຕໄປຕົບບາເລຍາຟິດເກດໂຕຍາບາເລຈໍເຮົາໄບຍັນຊາໂຕໄຊເດດຊິຍິນຢູ່ຊາໄດ້ບໍນໍທີ່ພັກກະວັດຕາແນ່ເອຫາບໍ່ລະເລີມຕິອາໂຕລີຊາລູກກໍມາເດຕາເບຊາລະລູທິນລຸຊິນອະລົງມາຕໍ່ໄລບາແມ່ຈໍເຮົາໄບຍັນຊາໂຕໄຊເດດຊິຍິນຢູ່ຊາໄດ້ບໍນໍ ตู้เยอะยังเห็นนี่อ่ะยังเห็นได้มะซูบ่เนาะมะซูဆိုတဲ့အထက်မှာမဆူဆိုတဲ့အထက်မှာမိုက်တဲ့ထက်မှာပါတယ်ဘာမှအကင်မစားဘဲနဲ့အရင်ဟင်းမထိုင်စားဆိုရင်တော့မှကျွန်တော်စားလို့မိုက်တယ်စားမယ်ဆိုတဲ့အရင်ဟင်းမထိုင်စားဆိုရင်တော့စားမှာပေါ့အဲ့လိုမျိုးပုံစံထိမိုက်ပါတယ်အရင်မိုက်တယ်ပေါ့เนาะအဲ့ဒါနဲ့ပဲဟင်းမခန့်တရားအကင်ဆိုင်မှာအကင်မကင်မဲ့စိုက်တက်ကိုနှစ်ခါယူပြီးစားလိုက်
ခုမှစပါဗျာဒီမှာအကင်ဆိုတာဒီမှာတကယ်လာပြီဒါကတော့ကင်ထားတာတိတ်တော့မကြသေးဘူးပေါ့နော်ဆိုတော့အရန်ခင်းစားလို့နည်းနည်းလေးပြင်းလာပြီချိန်မှာအော်အကင်စားရမယ်ဆိုရင်စိတ်ဝင်တဲ့ချိန်မှာချက်ချင်းကင်ပြီးချက်ချင်းယူလိုက်တော့တိတ်တော့မကြောက်ထင်နေရတဲ့အဲယူပြီးကိုရီးယား K drama တွေကလည်းမျိုးလည်းမလေးပြီးအမှာပဲစတဲ့တွတ်ထက်လိုက်ပြဆိုပြီးအမှာမဆိုးမဆိုးတော်တော်လေးတော့ဆက်လို့ကောင်းတယ်အာထိုင်းလို့မဆက်ပါဘီโอ้จอยဆိုတော့အမှသူတို့ပြီးထိုင်ပါတော့ချက်စင်သားဆိုတာမှယူပြီးတော့အကင်းနိုင်တဲ့ဟာကိုယူလိုက်တယ်။အချက်စင်သားမဟုတ်အဲ့ဒါပါရည်တယ်။ဝတ်သုံးတာ sorry ဝတ်သုံးတာကိုယူပစက်တဲ့ brook ဆိုထည့်လိုက်တယ်။ထည့်လိုက်တဲ့ချိန်မှာတော်တော်လေးပူရတာအမှဟိုဘက်လည်းပြီးပစက်အုပ်တွေဆိုတာပူရလို့အတက်တက်ဟန်ဆောင်လိုက်တာတော်တော်လေးပူတာနော်တော်တော်လေးပူတာမှရုပ်ကိုကြည့်။ကျွန်တော်တို့အာရှလူမျိုးတွေကတော့အမ်ထမင်းပါမှာပြီးမှာဆိုတော့ကျွန်တော်ထမင်းတစ်လုံးလိုက်တယ်ပေါ့နော်ဆိုတော့တောသားဆန်ဆန်နဲ့အကင်းဆိုင်မှာထမင်းကျော်ခုံကင်မချီထမင်းကျော်နဲ့အဲမှာထမင်းတွေကိုစားတယ်ထမင်းကျော်နောက်ဆုံးမှာတော့ထမင်းကိုအရင်မှချန်ခဲ့လိုက်ရတယ်ပေါ့နော်စားလို့မကုန်တော့ပါဘူးဒီဥစားမှာချက်စင်တာဒီဥစားမှာချက်စင်တာခုနကပြောတဲ့ချက်စင်တာဆိုတာဒီဥစားတိလာအခုအချင်းတော်နေပြီဟုတ်တယ်ပြီးတော့လိတ်တယ်လိတ်တယ်ဆက်လက်ရကုန်သွားတော့ဘာမှမယူချင်သေးတော့ဒီတိုင်းပစက်တဲ့ထိလိုက်တယ်အဲတော့တော့ပူတယ်ဗျအဲမှာပစက်အောင်လိုက်တယ်ဆိုတာကပူလို့တိလာအဲတော့ဒီမှာဆက်လက်စားပြီးခဏနေဘာဝဇလန်းစားလဲဆိုတော့ဒီတိုင်းစားနေအကောင်အေးတစ်ခွက်ထည့်လိုက်တယ်အဲအဲ့ချိန်မှာဘိုက်ကတင်းသွားတော့တိလာစားစားရင်တော့ရတယ်ဒါပေမဲ့ဘာလို့လဲမသိဘူးအေးတောက်ပြီးအချိန်မှာဘိုက်အရင်တင်းသွားရယ်ပေါ့နော်ဆုနာအဝါရောင်တော့တယ်ပြန်တက်လိုက်တော့ခရင်ရောင်ဖြစ်သွားတယ်အဲ့ဒါတော့ magic ပေါ့နော်ဆိုတော့မမြင်လိုက်ရရင်အနောက်ပြန်ရစ်ပြီးကြည့်လို့ရပါတယ်အဝါရောင်ကနေခရင်ရောင်ဖြစ်သွားတာပေါ့နော်ဆိုတော့အကင်ဗီဒီယိုတော့ပြီးသွားပြီဆိုတော့ခုနောက်ထပ်အပြန်လမ်းမှာအဲရွှေပြည်စံတွေ့တော့ရွှေပြည်စံဝင်ပြီးတော့အဲဒိုမီနိုဝင်တော့တယ်ပေါ့နော်ပြီးတော့ဒိုမီနိုရွှေပြည်စံရှိမှာမော်တင်ရှိတော့အဲ this is modern right အဲမော်တင်ရှိတော့မော်တင်ဝင်ပြီးတော့လဲလိုက်ပါတယ်
So hello man, this video is the love of it. And so this video or channel enjoy the photo edit you on the editing when I'm ever not. So this video is the love of it. Now need another video. I don't know if you're doing it. I don't know. See you. Bye. I love you.